PVTV ကမျိုးတော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကိုနေ့စဉ်တင်ဆက်ပေးနေရရှိပါတယ်။ PVTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PVTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PVTV မြန်မာကို Subscribe လုပ်ကြည့်ရှုပေးကြရဖြင့်တော်လိုင်းကိုတစ်သက်တအားဖတ်မှုသိရှိပေးနိုင်ပြီဖြစ်ကြောင်းသတင်းကောင်းပါလိုက်ပါတယ်ရှင်။စိတ်ရက်ကလစ်တွေနဲ့တော်လိုင်းရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။မြန်မာနိုင်ငံသူနိုင်ငံသားအလုံးဘေးရန်ရဲ့တွေ့တွေကခင်ဝေးပြီးကိုစိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PVTV ဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပြီးတော့မှာပါ။ကျွန်မထထအင်ဒရာအောင်ပါ။ဝ
ထမဆုံးတင်ဆက်ပေးမှာကတော့ပြည်သူ့ခုခံတွန်းလှန်စစ်စတင်ခဲ့တဲ့6လပြည့်အဖြစ်ကာကွယ်ရေးဝန်ကြီးဌာနကအစီရင်ခံစာထုတ်ပြန်လိုက်ပြီး PDF တွေရဲ့စိုးမိုးနယ်မြေတွေကိုအခြေပြုကကြားကာလပြည်သူ့အုပ်ချုပ်ရေးအာဏာကိုတည်ထောင်ထားနိုင်ပြီလို့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကပြောကြားလိုက်တဲ့သတင်းမှာအကြမ်းဖက်စစ်ကောင်စီကိုပြည်သူ့တွန်းလှန်စစ်စတင်ခဲ့ပြီလို့ကြေညာခဲ့ရာ6လပြည့်ဖြစ်တဲ့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကပြည်သူ့ကာကွယ်ရေးတပ်မတော်သားတွေနဲ့ပြည်သူတွေအတွက်အစီရင်ခံစာတစ်စောင်ကိုထုတ်ပြန်ခဲ့ပါတယ်။အဲ့ဒီအစီရင်ခံစာတွေမှာ PDF စိုးမိုးနယ်မြေတွေကိုအခြေပြုပြီးကြားကာလပြည်သူ့အုပ်ချုပ်ရေးအာဏာကိုစတင်တည်ထောင်နိုင်ခဲ့ပြီဖြစ်တယ်လို့ကာကွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးရီမွန်ကပြောကြားလိုက်ပါတယ်။2021ခုနှစ်စက်တင်ဘာလ9ရက်နေ့ကစတင်ခဲ့တဲ့ပြည်သူ့ခုခံတွန်းလှန်စစ်6လပြည့်အစီရင်ခံစာကိုကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ခဲ့ရာရန်သူစစ်ကောင်စီတပ်ရဲ့အင်အားပြုံးတီးစေရန်နေ့စဉ်နဲ့အမျှလှုံ့ဆော်နိုင်ခဲ့တယ်လို့ဖော်ပြထားပါတယ်။စီရင်နီလန်းကိုအသုံးပြုရမှာပြည်သူ့ကာကွယ်ရေးတပ်မတော်ကလက်မဲ့အခြေအနေကစတင်ခဲ့တာဖြစ်ပြီးစစ်ကောင်စီကပြည်သူလူထုပေါ်အကြမ်းဖက်ကျွန်ပြုမှုကိုခုခံတိုက်ဖျက်ရမှာလက်နက်ကင်တော်လှန်ရေးနီလန်းကိုရွေးချယ်ဖို့အခြေအနေရကတောင်းဆိုဖန်တီးလာတာဖြစ်တယ်လို့ကာကွယ်ရေးဝန်ကြီးဌာနကဆိုထားပါတယ်။ PDF စိုးမိုးနယ်မြေတွေကိုအခြေပြုပြီးကြားကာလပြည်သူ့အုပ်ချုပ်ရေးအာဏာကိုလည်းစတင်တည်ထောင်နိုင်ခဲ့ပြီဖြစ်တယ်လို့ဆိုထားပါတယ်။နေပြည်တော်ရန်ကုန်နဲ့မန္တလေးအပါအဝင်တနိုင်ငံလုံးမှာရှိတဲ့မြို့ကြီးမြို့နယ်တွေမှာလည်းမြို့ပြပျောက်ကြားစစ်ကိုထိထိရောက်ဆောင်ရွက်နေပြီဖြစ်တယ်လို့ဝန်ကြီးကအသိပေးထားပါတယ်။လက်ရှိအဆင့်ဟာအဓိကအားနည်းချက်အဖြစ်စစ်လက်နက် KM ကြောက်က PDF အတွက်အဓိကအားနည်းချက်ဖြစ်တယ်ဆိုပြီးတော့လည်းဝန်ကြီးကထောက်ပြထားပါသေးတယ်။ပြည်ရင်းပြည်ပမှာရှိတဲ့ပြည်သူတွေရဲ့ထောက်ပံ့လူဒန်းထားတဲ့ရန်ပုံငွေကိုသာအရင်တည်ပြီးတော့ပြည်သူ့ကာကွယ်ရေးတပ်မတော်ကိုတည်ထောင်ခဲ့ရတာဖြစ်တယ်လို့လည်းဆိုပါတယ်။လက်ရှိမှာမဟာမိတ်တွေရဲ့အကူအညီနဲ့လက်နက်ခဲယံပမာဏတစ်ခုကိုလက်လန်းမိထားပြီးဖြစ်ကြောင်းသတင်းကောင်းပါထားပါသေးတယ်။လိုသလောက်မရရှိသေးတဲ့အကန့်အသတ်နဲ့သာရှိနေတဲ့စစ်လက်နက်ခဲယံတွေကိုစစ်မဟာဗျူဟာစီမံချက်တွေအရအရေးပါတဲ့နယ်မြေဒေသတွေကိုအဆင့်ဆင့်ပိုင်းခြားသတ်မှတ်ပြီးဦးစားပေးအစီအစဉ်အတိုင်းစနစ်တကျဖြန့်ဝေတက်ဆင်မှုတွေကိုဇက်တိုက်ဆောင်ရွက်နေတယ်လို့လည်းဆိုထားပါတယ်။လက်နက်ခဲယံမိကြောက်ရရှိရေးပုံစံမျိုးစုံနဲ့အကူအညီပေးကြတဲ့မဟာမိတ်အဖွဲ့အစည်းတွေဗန်နာငွေထည့်ဝင်ထူထမ်းကြတဲ့ပြည်ရင်းပြည်ပပြည်သူများအားလုံးကိုလည်းအထူးကျေးဇူးတင်ကြောင်းကာကွယ်ရေးဝန်ကြီးကပြောကြားထားပါတယ်။ပြည်သူတွေရဲ့လူဒန်းမှုတွေအရအမေရိကန်ဒေါ်လာတန်30ကျော်ရရှိခဲ့ရာရန်မငွေအားလုံးရဲ့85%ကိုစစ်လက်နက်ခဲယံပစ္စည်းဝယ်ယူမှုနဲ့ထုတ်လုပ်မှုအတွက်အသုံးပြုခဲ့တယ်လို့အသိပေးထားပါတယ်။လက်နက်ခဲယံအင်အားမပြည့်စုံသေးတဲ့ဒေသတွေရဲ့ရဲဘော်တွေအနေနဲ့မလိုအပ်ဘဲအင်အားအပေါင်းအပဲ့မဖြစ်အောင်တတိကြီးကြီးဉာဏ်ပညာကြီးကြီးနဲ့စစ်ရေးလှုပ်ရှားမှုတွေကိုဆောင်ရွက်ကြဖို့လည်းမှာကြားထားပါတယ်။လက်ရှိမှာရန်သူစစ်ကောင်စီကအစွမ်းကုန်အကြမ်းဖက်ဗျူဟာကိုတုံးပြီးတော့အယက်သားပြည်သူတွေကိုအကြမ်းဖက်နှိပ်စက်တပ်ဖြတ်နေကြောင်းပြည်သူတွေအနေနဲ့ PDF ကိုထောက်ခံမှုမပြုရဲစီရန်ရည်ရွယ်ဆောင်ရွက်နေခြင်းဖြစ်ကြောင်း PDF တွေကိုသာမကအယက်သားပြည်သူတွေကိုပါလေကြောင်းအုံပြုပြီးတိုက်ခိုက်မှုရုတ်တရက်လေကြောင်းမှဝင်ရောက်စီးနင်းမှုတွေခက်စိတ်စိတ်လှုပ်ဆောင်လာနေပြီလို့လည်းပြောထားပါတယ်။တော်လှန်ရေးနေချင်းညချင်းအောင်မြင်ရန်စိတ်ကူးမရင်အပ်တဲ့ကဲ့သို့တော်လှန်ရေးရေးချိန်ရောမသွားစေရန်တော်လှန်ရေးဇက်မျောမသွားစေရန်အတွက်လည်းအထူးလုံးလဆိုင်ရမှာဖြစ်တယ်လို့လည်းသတိပေးထားပါတယ်။ပြည်သူထောက်ခံကူညီမှုမရှိတဲ့ PDF ဟာမရက်တည်နိုင်တာကိုလေးလေးနက်နက်သတိချက်ရန်ဝန်ကြီးကမှာကြားခဲ့ပြီးတော့ PDF ရဲဘော်တွေအနေနဲ့ပြည်သူအကြည်ညိုပြည့်စေမဲ့ပြည်သူနဲ့ဆန့်ကျင်တဲ့အပြုအမူအပြောဆိုတွေကိုလုံးဝသတိပြုဆင်ခြင်ကြဖို့လည်းပြောကြားထားပါတယ်။2022ခုနှစ်ကပြည်သူတော်လှန်ရေးကိုအဆုံးအဖြတ်ပေးမဲ့အရေးပါတဲ့နှစ်ဖြစ်ပြီးတော့ Federal Democracy ပြည်ထောင်စုတည်ဆောက်ရေးအခွင့်အရေးကောင်းကိုဝိုင်းဝန်းကြိုးပမ်းကြမယ်ဆိုတာကလက်တကမ်းမှာရှိနေပြီလို့ဆိုပါတယ်။နိုင်ငံရေးစီးပွားရေးစစ်ရေးနဲ့နိုင်ငံတကာရေးအဖက်ဖက်ကအထိနာနေတဲ့အကြမ်းဖက်စစ်ကောင်စီကိုအသက်ရှူပေါက်မပေးဘဲပုံစံမျိုးစုံနဲ့ဒရဇက် PR ပေးတိုက်ခိုက်နိုင်ဖို့အတွက်တော်လှန်ရေးအင်အားစုများရဲ့သွေးစည်းညီညွတ်မှုကအထူးအရေးကြီးပြီး PDF အလံတော်အောက်မှာအားလုံးစုစည်းကြဖို့လဲနှိုးဆော်ထားပါတယ်။ပြည်သူ့ခုခံတော်လှန်စစ်ရဲ့6လတာအတွေ့အကြုံကိုပြန်လည်သုံးသပ်ပြီးတော့အားသာချက်အားနည်းချက်တွေကိုဖော်ထုတ်ကရှေ့ဆက်ရမယ်တော်လှန်ရေးခရီးအတွက်တင့်တော်တဲ့အစီအစဉ်တွေချမှတ်သွားမှာလို့လဲပြည်ထောင်စုဝန်ကြီးကပြောကြားထားတာကိုတွေ့ရပါတယ်။ဆက်လက်တင်ဆက်ပေးမှာကတော့အထူးဒေသအုပ်ချုပ်ရေးနယ်မြေရဲ့ပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေနဲ့ပြည်ထရေးဝန်ကြီးဌာနဝန်ကြီးဦးလွင်ကိုလက်တို့တွေ့ဆုံဆွေးနွေးခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။
အထူးဒေသအုပ်ချုပ်ရေးနယ်မြေရဲ့ပြည်သူ့အုပ်ချုပ်ရေးအဖွဲ့ပအဖရီနဲ့ပြည်ထရေးဝန်ကြီးဌာနဝန်ကြီးဦးလွင်ကိုလက်အပါအဝင်ဗန်ဒါရီနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနဒုဝန်ကြီးဖြစ်တဲ့ဦးမင်းစရာဦးတို့တွေ့ဆုံခဲ့ပါတယ်။တွေ့ဆုံဆွေးနွေးပွဲကိုမတ်လ23ရက်နေ့မနေ့ကအွန်လိုင်းကနေတဆင့်ပြုလုပ်ခဲ့တာဖြစ်ပြီးမနက်7:00နာရီမှာစတင်ကမနက်7:00နာရီခွဲမှာပြီးဆုံးခဲ့တယ်လို့သိရပါတယ်။အစည်းအဝေးမှာမြို့သားညီညွတ်ရေးအစိုးရအထူးဒေသအုပ်ချုပ်ရေးနယ်မြေတွေရဲ့ပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေနဲ့ပြည်ထောင်စုဝန်ကြီးဒုဝန်ကြီးတွေကြားဗန်ဒါရေးကိစ္စရပ်တွေအခွန်ငွေကောက်ယူခြင်းကိစ္စရပ်တွေညှိနှိုင်းတိုင်ပင်ဆွေးနွေးခဲ့ကြပါတယ်။အဆိုပါအစည်းအဝေးကိုဝန်ကြီးတွေနဲ့အတူဗန်ဒါရေးဆက်ကော်မတီအဖွဲ့ဝင်တွေအပါအဝင်နယ်မြေခံပအဖတာဝန်ရှိပုဂ္ဂိုလ်တွေတက်ရောက်ခဲ့တယ်လို့သတင်းထုတ်ပြန်ချက်မှာဖော်ပြထားတာကိုတွေ့ရပါတယ်။ဆက်လက်ပြီးတော့စစ်ရေးပြစ်မှုဆိုင်ရာစုံစမ်းစစ်ဆေးရေးဗဟိုကော်မရှင်ထံကိုတိုင်ကြားနိုင်တဲ့အချက်အလက်တွေထုတ်ပြန်လိုက်တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စစ်ရေးပြစ်မှုဆိုင်ရာစုံစမ်းစစ်ဆေးရေးဗဟိုကော်မရှင်ထံကိုတိုင်ကြားနိုင်တဲ့အချက်အလက်တွေကိုအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကဒီကနေ့ရက်စွဲနဲ့ထုတ်ပြန်ကြေညာလိုက်ပါတယ်။သတင်းထုတ်ပြန်ချက်ထဲမှာတော့စစ်ရေးပြစ်မှုဆိုင်ရာစုံစမ်းစစ်ဆေးရေးဗဟိုကော်မရှင်ကလက်ရှိဖြစ်ပွားနေတဲ့စစ်ဘက်ဆိုင်ရာရာဇဝတ်မှုတွေကိုစုံစမ်းစစ်ဆေးလျက်ရှိပြီးပြစ်မှုကျူးလွန်သူတွေကိုဖော်ထုတ်နိုင်ရေးအတွက်အရေးယူဆောင်ရွက်လျက်ရှိတယ်ဆိုတာနဲ့စစ်ဘက်ရာဇဝတ်မှုကျူးလွန်တယ်လို့ဆွဆွဲခံရသူတွေကိုစစ်ဆေးစီရင်နေစဉ်အတွင်းလိုအပ်ပါကကာကွယ်ရေးဝန်ကြီးဌာနကအမိန့်ညွှန်ကြားချက်တွေထုတ်ပြန်ပြီးစစ်ဘက်တာဝန်ရှိသူတွေကယာယီရပ်ဆိုင်းထားမယ်လို့ဆိုပါတယ်။ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေအနေနဲ့စစ်တီတော်ကျင့်ဝတ်စစ်ဘက်ဆိုင်ရာကျင့်ဝတ်တွေနဲ့တစ္ဆာအဓိဋ္ဌာန်၄ချက်ကိုလိုက်နာကြဖို့နဲ့ပြည်သူလူထုအားထိခိုက်စေမဲ့ညီသည့်လုပ်ရက်ကိုမဆိုရှောင်ရှားကြရမယ်လို့ဆိုထားပါတယ်။ဒါအပြင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကတော်လှန်ရေးရဲဘော်ရဲဘက်အချင်းချင်းစီလုံးညီညွတ်ကြဖို့နဲ့အပြန်အလှန်ထိန်းချောင်းသွားကြဖို့လည်းအထူးလိုအပ်တယ်လို့ဆိုထားသလိုရန်သူသတင်းပေးတွေစစ်တုံးပန်းတွေကိုဥပဒေနဲ့အညီအရေးယူဆောင်ရွက်ရမှာတတိအထောက်ထားစာရွက်စာတမ်းတွေထားရှိရမှာဖြစ်ပြီးအပြစ်မဲ့ပြည်သူတွေကိုထိခိုက်မှုမရှိစေရန်အထူးဂရုပြုဆောင်ရွက်ရမယ်လို့တတိပေးထားတာကိုတွေ့ရပါတယ်။စစ်ရေးပြစ်မှုဆိုင်ရာစုံစမ်းစစ်ဆေးရေးဗဟိုကော်မရှင်ကအပြစ်မဲ့ပြည်သူတွေကိုထိခိုက်မှုမရှိစေရန်အလို့ငါပြစ်မှုကျူးလွန်တဲ့မြည်သည့်အဖွဲ့အစည်းမြည်သည့်ပုဂ္ဂိုလ်ကိုမဆိုဥပဒေအရထိရောက်စွာအရေးယူဆောင်ရွက်သွားမှာဖြစ်တယ်လို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေအပါအဝင်အများပြည်သူတို့အနေနဲ့အဆိုပါစုံစမ်းစစ်ဆေးမှုတွေကိုပူးပေါင်းဆောင်ရွက်ပေးကြဖို့နဲ့ဖြစ်ပွားနေတဲ့ဆရာဆွဲမှုတွေကိုသတင်းပေးတိုင်ကြားနိုင်ဖို့အတွက်လည်းထုတ်ပြန်ချက်မှာဖော်ပြထားတာကိုတွေ့ရပါတယ်။အခုနောက်ဆုံးအနေနဲ့တင်ဆက်ပေးမှာကတော့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်အမြင့်ပြည့်ချင်းမုံရေးလူထုဆန္ဒပြပွဲသတင်းတွေပါကချင်ပြည်နယ်ဖားကတ်မြို့မှာအကြမ်းဖက်ဆရာနာရှင်စန့်ကျင်ရေးဆန္ဒပြတပိတ်ပြုလုပ်ခဲ့တယ်လို့ပြီးခဲ့တဲ့နှစ်ကဆန္ဒပြရင်းအကြမ်းဖက်စစ်တပ်ရဲ့ပစ်ခတ်မှုကြောင့်ကြာဆုံးခဲ့ရတဲ့အာဇာနည်တဦးဖြစ်သူကိုကျော်လင်းထိုင်အတွက်တနစ်ပြည့်ဆုတောင်းပွဲကိုဒီကနေ့မနက်မှာပြုလုပ်ခဲ့ပါတယ်ကြာဆုံးအာဇာနည်ဖြစ်တဲ့ကိုကျော်လင်းထိုက်အတွက်ဆုတောင်းပွဲကိုသူကြာဆုံးခဲ့တဲ့မရှိကထောင်လမ်းပေါ်မှာလွမ်းသူပန်းခွေချပြီးတော့ကောင်းရာသူကတိလားစေဖို့အတွက်ဆုတောင်းပေးခဲ့ကြပါတယ်။ရင်းမပင်မျိုးနဲ့အရှိချမ်းနဲ့စလင်းကြီးမြောက်ချမ်းကပြည်သူတွေစုပေါင်းပြီးတော့ဆရာနာရှင်စန့်ကျင်ရေးဆန္ဒပြပွဲကိုဒီကနေ့မနက်မှာ368ရက်မြောက်အဖြစ်နဲ့ပြုလုပ်ခဲ့ပါတယ်။ရန်ကုန်မြို့လှိုင်သာယာမြို့နယ်မှာဆရာနာရှင်စန့်ကျင်ရေးလှုပ်ရှားမှုတပိတ်ကိုဒီကနေ့မနက်မှာပြုလုပ်ခဲ့ပါတယ်။လှိုင်သာယာမြို့နယ်မှာအပြစ်မဲ့ပြည်သူတွေယာနဲ့ချီပြီးအကြမ်းဖက်စစ်တပ်ရဲ့တပ်ဖြတ်မှုကိုခံရတဲ့တနှစ်ပြည့်အဖြစ်နဲ့လမ်းမထက်ကျတဲ့သွေးတွေမချောက်သေးဘူးဆိုတဲ့စာသားကိုချိတ်ဆွဲပြီးဆရာနာရှင်စန့်ကျင်လှုပ်ရှားမှုကိုပြုလုပ်ခဲ့ပါတယ်။အဲဒီလှုပ်ရှားမှုကိုလှိုင်သာယာမြို့နယ်ကျောင်းသားများတပ်မကဘကတာများအဖွဲ့ချုပ်ရန်ကုန်အနောက်ပိုင်းတက္ကသိုလ်ကျောင်းသားများတပ်မကဘကတာများအဖွဲ့ချုပ်နဲ့ဂုံတူးဦးမောင်မောင်ကိုပိုင်အထက်တန်းကျောင်းကျောင်းသားများတပ်မကဘကတာများအဖွဲ့ချုပ်တို့ကစုပေါင်းပြီးတော့ပြုလုပ်ခဲ့တာပါ။စကိုင်းတိုင်းကလေးမြို့ပင်မတပိတ်စစ်ကြောင်းကလည်းဆရာနာရှင်စန့်ကျင်ရေးဆန္ဒပြတပိတ်ကိုဒီကနေ့မနက်မှာရက်ပေါင်း400အဖြစ်နဲ့ချီတက်ဆန္ဒပြခဲ့ပါတယ်။ဆန္ဒပြပြည်သူတွေကသွေးနဲ့ရေးတဲ့ငါတို့တော်လှန်ရေးကကမ္ဘာသမိုင်းမှာမော်ကွန်းတည်စေရမယ်ဆိုတဲ့စာသားအပြင်အမှန်တရားဘက်ကရဲရက်ဒီအာနာရှင်ကိုတော်လှန်ခဲ့တာရက်ပေါင်း400ပြည့်ခဲ့ပြီဆိုတဲ့စာသားတွေကိုကင်ဆွဲပြီးဆန္ဒပြချီတက်လှည့်လည်ခဲ့တာပါ။ဒါကတော့မတ်လ14ရက်နေ့ဆရာနာရှင်အမြင့်ပြည့်ချင်းမုံရေးလူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးကြတာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစိတ်ရောကိုယ်ပါငြိမ်းချမ်းကြပါစေကြောင်း PVTV ဖွဲ့သားများကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။ခုချိန်ကစပြီးတိုင်းသားညီနောင်အင်အားစုတွေ
ပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်သားတွေပြည်သူလူထုရဲ့အရှိန်ဟုန်မြင့်မားလာသောတိုက်ပွဲသတင်းတွေကိုစုစည်းတင်ဆက်ပေးသွားရမှာဖြစ်ပါတယ်ကျွန်တော်ຫນွေဦးလင်းပါပထမဆုံးအနေနဲ့6ဦးနဲ့10တို့တွေစစ်ကောင်စီစစ်ကြောင်းများစစ်ကားများတိုက်ခိုက်ခံရကစစ်သား16ဦးသေဆုံးကလက်နက်9လက်သိမ်းဆည်းရမိတဲ့သတင်းကိုတင်ဆက်ပါမယ်စကိုင်းတိုင်း6မြို့မှာထွက်ခွာလာသောအကြမ်းဖက်စစ်ကောင်စီစစ်ကြောင်းကိုမတ်လ23ရက်နေ့မွန်းလွဲပိုင်းတွင်6ဦးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ CHU PDF က6နေရာမိုင်းဆွဲတိုက်ခတ်ခဲ့ပြီးစစ်သား12ဦးသေဆုံးကြောင်း CHU PDF တပ်ဖွဲ့ထံမှသိရှိရပါတယ်။အဆိုပါအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့များသည်6ဦးမြို့နယ်အနောက်ဘက်ခြမ်းရှိကျေးရွာများကိုထွက်ခွာလာစဉ် CHU PDF တပ်ဖွဲ့ကမိုင်းကွင်းအစစ်အစစ်ဖြင့်ဖောက်ခွဲတိုက်ခိုက်ခဲ့ပြီး6ခုမြောက်မိုင်းထောင်ထားသောနေရာဖောက်ခွဲတိုက်ခိုက်ပြီးအချိန်တွင်စစ်သား12ဦးသေဆုံးပြီး20ကျော်ထိခိုက်ဒဏ်ရာရရှိခဲ့ကစစ်ကောင်စီတပ်ဖွဲ့များသေဆုံးသောစစ်သားအလောင်းများကိုကောက်ယူပြီး6မြို့နယ်တွင်းသို့ပြန်လည်ဝင်ရောက်သွားကြောင်း CHU PDF တပ်ဖွဲ့ကသတင်းထုတ်ပြန်ထားပါတယ်။စကိုင်းတိုင်းဒဇယ်မြို့နယ်နဲ့ရေဦးမြို့နယ်ကြားစိမ်းစားရွာနီးရှိဒဇယ်ရေဦးအဝေးပြေးလမ်းတိုင်းမောင်းနေလာသောစစ်ကောင်စီဖောကာကိုမတ်လ12ရက်နေ့မိုးလွဲ1:30မိနစ်ခန့်တွင်ဒေသကာကွယ်ရေးတပ်ဖွဲ့3ဖွဲ့ကပူးပေါင်းတိုက်ခတ်ခဲ့ပြီးစစ်သား4ဦးသေဆုံးကလက်နက်9လက်သိမ်းဆည်းရမိခဲ့ကြောင်း Phoenix Defense Force ဒဇယ်တပ်ဖွဲ့ထံမှသိရှိရပါတယ်။ရင်းချမ်းဘတ်စစ်ကောင်စီစစ်ကားများတိုက်ခိုက်ခံပြီးနောက်သေဆုံးမှုမရှိသောစစ်သားများသည်ကားပေါ်မှဆင်းပြေးသွားပြီးတော်လဲတပ်ဖွဲ့များကလိုက်လံပစ်ခတ်ခဲ့ကြောင်းသိရပါတယ်။အဆိုပါအကြမ်းဖက်စစ်ကောင်စီဖောကားနဲ့စစ်ကူလာသောစစ်ကြောင်းကိုဒဇယ် Phoenix Defense Force ဒဇယ်မြို့နယ်တပ်မဟာနှင့်တပ်ရင်း9တပ်ခွဲ3နဲ့မြောက်ပိုင်းမဟာမိတ်တပ်ဖွဲ့ဒူဝန်တို့ကပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်။ဆက်လက်ပြီးဖလန်းတွင်ရဲ6ဦးလက်နက်များဖြင့်စီဒီအမ်ပြုတ်လုပ်တဲ့သတင်းကိုတင်ဆက်မှာပါ။ချင်းပြည်နယ်ဖလန်းမြို့နယ်ရဲစခန်းမှာရဲတပ်ဖွဲ့ဝင်6ဦးသည်မတ်လ6ရက်နေ့တွင်ဇိုလန် PDF တပ်ဖွဲ့ထံသို့လက်နက်များဖြင့်စီဒီအမ်ပြုတ်လုပ်လာကြောင်းဇိုလန် PDF တပ်ဖွဲ့ထံမှသိရှိရပါတယ်။ဖလန်းမြို့နယ်ရဲစခန်းမှာဒုတက်ချက်ထံပီပြန်ရဲတပ်သားလောင်ချန်ထန်ရဲတပ်သားထန်ဂျွန်မန်ရဲတပ်သားကမ်ဒင်ပွန်ရဲတပ်သားထန်ဒိန်နဲ့ရဲတပ်သားခုပ်စုံမုံတို့ဖြစ်ကြောင်းဇိုလန် PDF ကထုတ်ပြန်ထားပါတယ်။ဆက်လက်ပြီးတင်ဆက်မှာကတော့မတူပီထဲပွေစခန်းသို့အင်အားဖြည့်တင်းရလာသောစစ်ကောင်စီတပ်ဖွဲ့ကိုချင်းတပ်ဖွဲ့များတိုက်ခိုက်ရာစစ်သား8ဦးထပ်မံတေဆုံးပြီး15ဦးကျော်ဒဏ်ရာရတဲ့တဲ့မှာချင်းပြည်နယ်မတူပီမြို့နယ်ထဲပွေတပ်စခန်းသို့အင်အားဖြည့်တင်းရလာသောအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်အင်အား150ခန့်ကိုမတ်လ12ရက်နေ့နဲ့13ရက်နေ့များတွင်ချင်းအမျိုးသားတပ်မတော် CNA CDF ပလောဝ CDF မတူပီပူးပေါင်းတပ်ဖွဲ့များကတိုက်ခတ်ခဲ့ပြီးစစ်သား8ဦးထပ်မံတေဆုံးက15ဦးထိခိုက်ဒဏ်ရာရရှိကြောင်း PDF ပလောဝကသတင်းထုတ်ပြန်ထားတာပါမတ်လ12ရက်နေ့စခီဟာကြီးရွာနဲ့လေးဖာလုံအကွာခန့်တွင်မိုင်းဆွဲတိုက်ခတ်ခဲ့ရာစစ်သား2ဦးသေဆုံးပြီး9ဦးကျော်ဒဏ်ရာရရှိကြောင်းမတ်လ13ရက်နေ့နနက်9:00နာရီမှ17:00နာရီထိတစ်ကြိမ်ညနေ3:00နာရီမှ9:00နာရီထိတစ်ကြိမ်တိုက်ပွဲဖြစ်ပွားခဲ့ရာစစ်သား9ဦးထပ်မံတေဆုံးက10ဦးကျော်ဒဏ်ရာရရှိကြောင်းတိုက်ပွဲများတွင် CNA ရဲဘော်2ဦးကြာဆုံးက CDF ပလောဝရဲဘော်2ဦးမစိုးရိမ်ရဒဏ်ရာရရှိကြောင်းသိရှိရပါတယ်။စစ်ကောင်စီတပ်၏လက်နက်ကြီးများဖြင့်ပစ်ခတ်မှုကြောင့်တွီဆော့ကုန်းကျေးရွာရှိနေအိမ်တစ်လုံးစာသင်ကျောင်းတစ်ကျောင်းနဲ့ဖျားရှိခိုးကျောင်းတစ်ဆောင်ထိခိုက်ပျက်စီးခဲ့ကြောင်းဒေသခံများကိုချင်းတပ်ဖွဲ့များကလုံခြုံသည့်နေရာသို့ရွှေ့ပြောင်းပေးခဲ့ရကြောင်း CDF ပလောဝကသတင်းထုတ်ပြန်ပါတယ်။လွိုက်ကောထီရီကျွော်နီတိုက်ပွဲတွင် PDF တပူးကြဆုံးကမတ်လ17ရက်နေ့ကရင်နီပူးပေါင်းတပ်ဖွဲ့နှင့်တိုက်ပွဲတွင်စစ်သား9ဦးခန့်သေဆုံးတဲ့သတင်းကိုဆက်လက်တင်ဆက်မှာပါ။ကရင်နီပြည်နယ်လွိုက်ကောမြို့နယ်တွင်အကြမ်းဖက်စစ်ကောင်စီတပ်နှင့်လွိုက်ကော PDF KNDF ပူးပေါင်းတပ်ဖွဲ့များကြားမတ်လ17ရက်နေ့နဲ့14ရက်နေ့တွင်တိုက်ပွဲများဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်မှ9ဦးခန့်သေဆုံးကြောင်းလွိုက်ကော PDF က2ဦးယနေ့တိုက်ပွဲတွင်ကြာဆုံးခဲ့ကြောင်းသိရှိရပါသည်။ယနေ့မတ်လ14ရက်နေ့နနက်8:00နာရီခန့်တွင်အကြမ်းဖက်စစ်ကောင်စီတပ်သည်ကယန်းတာယာဘက်မှထီရီကျွော်ဘက်သို့လက်နက်ကြီးအဆက်မပြတ်ပစ်ခတ်ကာစစ်ကြောင်းထိုးလာကြောင်းလွိုက်ကော PDF
KMDF ပူးပေါင်းတပ်ဖွဲ့တို့နဲ့ထိတွေ့တိုက်ပွဲဖြစ်ပွားရာ Loico PDF ရဲဘော်မျိုးအောင်ခေါ်ပေါ်လူကြဆုံးကြောင်း PDF Loico ထံမှသိရှိရပါတယ်။မတ်လ17ရက်နေ့တွင်လင်းဖုံလေးလမ်းခွဲရှိအကြမ်းဖက်စစ်ကောင်စီတပ်ကို Loico PDF နဲ့ KNDF ကဝင်ရောက်တိုက်ခတ်ခဲ့ကြောင်းတိုက်ပွဲသည်နနက်10:00 နာရီမှနေ့လယ်12:00 နာရီထိကြာမြင့်ခဲ့ပြီးစစ်သား4ဦးမှ9ဦးသေဆုံးခဲ့ကြောင်းအလောင်းများကိုကားဖြင့်တည်သွားသည်ကိုမြင်တွေ့ရကြောင်း Loico PDF ကသတင်းထုတ်ပြန်ပါတယ်။ယနေ့နနက်အစောပိုင်း10:15 မိနစ်ခန့်တွင်စစ်ကောင်စီတပ်သည်စစ်ရှောင်ပြည်သူများရှိရာ Loico မြို့နယ်ဒေါ်ဆဲကြီးရွာအတွင်းသို့လက်နက်ကြီးများဖြင့်ပစ်ခတ်ခဲ့ခြင်းကြောင့်နေအိမ်အချို့ပျက်စီးကရွာသားအချို့ထိခိုက်ဒဏ်ရာရရှိခဲ့ကြောင်း KNDF တပ်ရင်း9ကသတင်းထုတ်ပြန်ထားပါတယ်။နောက်ဆုံးအနေနဲ့အမျိုးသားညီညွတ်ရေးအစိုးရပြည်ထောင်စုနဲ့လူမှုကြီးကြပ်ရေးဝန်ကြီးဌာနက2022ခုနှစ်မတ်လ14ရက်ရက်စွဲနဲ့ထုတ်ပြန်တဲ့ပြည်သူ့ခုခံတော်လှန်စစ်သတင်းအချက်အလက်တွေကိုတင်ဆက်ပေးသွားမှာပါ။အာဏာသိမ်းအကြမ်းဖက်စစ်အုပ်စု၏ပြည်သူလူထုအပေါ်အကြမ်းဖက်ဖိနှိပ်ဖမ်းဆီးတိုက်ခိုက်တပ်ဖြတ်နေမှုများကိုပြည်သူလူထုတရက်လုံးကအသက်ရှင်သန်ရေးအတွက်မိမိကိုယ်ကိုမိမိခုခံကာကွယ်ပိုင်ခွင့်ရာပြည်သူ့ခုခံစစ် People Defenses War ကိုဆင်နွှဲလျက်ရှိပါတယ်။သတင်းချက်လက်များအရ23ရက်3လ2022ခုနှစ်နေ့ရက်တွင်စစ်ကောင်စီတပ်ဖွဲ့ဝင်44ဦးသေဆုံးပြီးထိခိုက်ဒဏ်ရာရရှိသူ15ဦးအထိခုခံတိုက်ခိုက်နိုင်ခဲ့ပါတယ်။စစ်အာဏာရှင်စနစ်မြမမြေပေါ်မှာအပြီးတိုင်ချုပ်ငြိမ်းရေးနဲ့ Federal Democracy စနစ်တည်ဆောက်ရေးအတွက်ငြိမ်းချမ်းစွာဆန္ဒပြသည့်လူထုတပိတ်တိုက်ပွဲများကပြည်내နှင့်တိုင်းဒေသကြီးများမှာဖြစ်ပွားပေါ်ပေါက်လျက်ရှိပါတယ်။မြေပြင်မှာယခုတွေ့ရတဲ့သတင်းအချက်အလက်များထက်ပို၍ဖြစ်ပွားနိုင်ပါတယ်ခင်ဗျာမြန်မာနိုင်ငံသူနိုင်ငံသားများသဘာဝဘေးရန်တွေနဲ့လူကြောင့်ဖြစ်တဲ့ဘေးရန်တွေအသွေးတွေကနေကင်းဝေးကြပါစေကြောင်း PVTV အဖွဲ့သားများကမြစ်တာပို့သလိုက်ရပါတယ်။အခုချိန်ကနေစပြီး PVTV မိုးလေဝသခန့်မှန်းချက်အစီအစဉ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။2022ခုနှစ်မတ်လ14ရက်နေ့မှမတ်လ20ရက်နေ့အထိမိုးလေဝသအခြေအနေတွေကိုတင်ပြသွားပါမယ်။ယခုတစ်ပတ်အတွက်အလေးပေးတင်ပြလိုတာကတော့ယခုနှစ်နွေကာလဟာလာနီညာအကျိုးဆက်ကြောင့်ဖြစ်ပေါ်လာတဲ့မုန်တိုင်းငယ်များနဲ့လေပွေလိုင်းများကြောင့်လေတိုက်မိုးရွာနေပြန်ပူပြင်းဆိုတဲ့ပုံမှန်မဟုတ်တဲ့နွေကာလတစ်ခုကိုဖျက်ဆီးရနိုင်ပါတယ်။မတ်လဧပြီလတပေါင်းတကူလတွေဟာမြမရာသီဥတုဖြစ်စဉ်တွင်စောင်းမုတ်တုံမှနွေမုတ်တုံကိုကူးပြောင်းရန်ဂျားကာလတနည်းအားဖြင့်အသွင်ပြောင်းကာလဖြစ်တာကြောင့်စိုးဝါပြင်းထန်တဲ့ရာသီမိုးတိမ်တောင်ကြီးများဖြစ်ပေါ်လာခြင်းမှမိုးထစ်ချုံခြင်းလေပြင်းတိုက်ခြင်းမိုးချိုးပစ်ခြင်းလျှက်စီးပစ်ခြင်းနဲ့မိုးသီးကျွေခြင်းဖြစ်တဲ့ကာလဖြစ်ပါတယ်။လက်ရှိလာနီညာဖြစ်တန်စွမ်းမှာဖေဖော်ဝါရီလအချက်လက်များပေါ်မူတည်တွက်ချက်မှုအရ2022ခုနှစ်မတ်လဧပြီလနဲ့မေလတွေအတွက်89%ကနေ62%အတွင်းအမြင့်ဆုံးမှတဖြည်းဖြည်းပြန်လျော့ကျလာမယ်လို့ခန့်မှန်းထားပါတယ်။လာနီညာအကျိုးဆက်ဖြစ်လာမယ့်2022ခုနှစ်မတ်လဧပြီလနဲ့မေလတွေမှာပဲခူးတိုင်းရန်ကုန်တိုင်းအေရရီတိုင်းကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာအချိန်ခါမဟုတ်မိုးနဲ့မုတ်တုံအကျိုးမိုးများရွာသွန်းနိုင်ပါတယ်။ယခုရက်တဲ့ဘက်အတွက်သတိပြုရန်ကတော့အရှိဘက်မှလေပွေလိုင်းတစ်ခုဖြစ်ပေါ်လာနိုင်ပေမဲ့အင်အားမကောင်းလာနိုင်ပဲပြန်လည်ပြက်ပြယ်နိုင်ခြေများတာကြောင့်မုန်တိုင်းငယ်အဆင့်ကိုရောက်လာနိုင်ပွဲအားနည်းပါတယ်။တနင်္သာရီတိုင်းမွန်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာနေရာကွက်ကြားမိုးရွာသွန်းနိုင်ပါတယ်။မြန်မာနိုင်ငံအနှံ့နက်ပိုင်းမှာမြူထူများဆိုင်းနိုင်ပြီးနေမြင့်တဲ့အချိန်နနက်9:00နာရီအထိကြာမြင့်နိုင်ပါတယ်။မတ်လ14ရက်နေ့အတွက်ခန့်မှန်းချက်မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာမြောက်အရှေ့မြောက်လေများတိုက်ခတ်လာနေပြီးတောင်ပိုင်းဒေသများတွင်အရှေ့အရှေ့တောင်လေများတိုက်ခတ်နေနိုင်ပါတယ်။မိုးအခြေအနေမှာတနင်္သာရီတိုင်းနဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမိုးအနှဲငယ်ရွာနိုင်ပြီးကြံတပြည်လုံးတွင်တာယာနိုင်ပါတယ်။မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာနေအပူချိန်မြင့်တက်မှုများတိတာလာပြီးရှမ်းပြည်နယ်ပဲခူးတိုင်းနေပြည်တော်နဲ့ရခိုင်ပြည်နယ်တို့မှာနေအပူချိန်များအနှဲငယ်မြင့်တက်လာနိုင်ပါတယ်။မန္တလေးတိုင်းချင်းပြည်နယ်စကိုင်းတိုင်းကချင်ပြည်နယ်ရှမ်းပြည်နယ်ပဲခူးတိုင်းကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာနံနက်ပိုင်းမြူထူများကြာရောက်နိုင်ပါတယ်။မြန်မာပင်လယ်ပြင်တွင်အရှိအရှိတောင်ဘက်မှလေဟာတနအီလျင်9မိုင်မှ10မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းနှဲငယ်ရှိနိုင်ပါတယ်။မတ်လ15ရက်နေ့အတွက်ခန့်မှန်းချက်မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာအနောက်မြောက်လေများတိုက်ခတ်လာနေပြီးတောင်ပိုင်းဒေသများတွင်အရှိတောင်လေများတိုက်ခတ်နေနိုင်ပါတယ်။
မိုးအခြေအနေမှာတနင်္သာရီတိုင်းမွန်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာနေရာကွက်ကြားမိုးအနှဲငယ်ရွာနိုင်ပြီးကြံတပြည်လုံးတွင်တာယာနိုင်ပါတယ်။မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာနေအပူချိန်မြင့်တက်မှုများတည်တာလာပြီးရှမ်းပြည်နယ်၊ပဲခူးတိုင်း၊နေပြည်တော်နဲ့ရခိုင်ပြည်နယ်တို့မှာနေအပူချိန်များအနှဲငယ်မြင့်တက်လာနိုင်ပါတယ်။မန္တလေးတိုင်း၊ချင်းပြည်နယ်၊စကိုင်းတိုင်း၊ကချင်ပြည်နယ်၊ရှမ်းပြည်နယ်၊ပဲခူးတိုင်း၊ကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာနက်နက်ပိုင်းမြူထူများကျရောက်နိုင်ပါတယ်။မြန်မာပင်လယ်ပြင်တွင်အရှိတောင်ပေါ်မှလေဟာတနအီလျင်9မိုင်မှ10မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းအနှဲငယ်ရှိနိုင်ပါတယ်။မတ်လ16ရက်နေ့အတွက်ခန့်မှန်းချက်မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာအနောက်တောင်လေများတိုက်ခတ်လာနေပြီးတောင်ပိုင်းဒေသများတွင်အရှိတောင်လေများတိုက်ခတ်နေနိုင်ပါတယ်။မိုးအခြေအနေမှာARတိုင်းတနင်္သာရီတိုင်းမွန်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာနေရာကွက်ကြားမိုးအနှဲငယ်ရွာနိုင်ပြီးကြံတပြည်လုံးတွင်တာယာနိုင်ပါတယ်။မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာနေအပူချိန်မြင့်တက်မှုများတည်တာလာပြီးရှမ်းပြည်နယ်၊ပဲခူးတိုင်း၊နေပြည်တော်နဲ့ရခိုင်ပြည်နယ်တို့မှာနေအပူချိန်များအနည်းငယ်မြင့်တက်လာနိုင်ပါတယ်။မန္တလေးတိုင်း၊ချင်းပြည်နယ်၊စကိုင်းတိုင်း၊ကချင်ပြည်နယ်၊ရှမ်းပြည်နယ်၊ပဲခူးတိုင်း၊ကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာနက်နက်ပိုင်းမြူထူများကျရောက်နိုင်ပါတယ်။မြန်မာပင်လယ်ပြင်တွင်အရှိတောင်ပေါ်မှလေဟာတနအီလျင်9မိုင်မှ10မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းအနှဲငယ်ရှိနိုင်ပါတယ်။မတ်လ18ရက်နေ့အတွက်ခန့်မှန်းချက်မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့တွင်အနောက်တောင်လေများတိုက်ခတ်လာနေပြီးတောင်ပိုင်းဒေသများတွင်အရှိတောင်လေများတိုက်ခတ်နေနိုင်ပါတယ်။မိုးအခြေအနေမှာတနင်္သာရီတိုင်းနဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမိုးနှဲငယ်ရွာနိုင်ပြီးကြံတပြည်လုံးတွင်တာယာနိုင်ပါတယ်။မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့တွင်နေအပူချိန်မြင့်တက်မှုများတည်တာလာပြီးရှမ်းပြည်နယ်၊ပဲခူးတိုင်း၊နေပြည်တော်နဲ့ရခိုင်ပြည်နယ်တို့မှာနေအပူချိန်များအနည်းငယ်မြင့်တက်လာနိုင်ပါတယ်။မန္တလေးတိုင်း၊ချင်းပြည်နယ်၊စကိုင်းတိုင်း၊ကချင်ပြည်နယ်၊ရှမ်းပြည်နယ်၊ပဲခူးတိုင်း၊ကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာနက်နက်ပိုင်းမြူထူများကျရောက်နိုင်ပါတယ်။မြန်မာပင်လယ်ပြင်တွင်အရှိတောင်ပေါ်မှလေဟာတနအီလျင်9မိုင်မှ10မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းအနှဲငယ်ရှိနိုင်ပါတယ်။မတ်လ18ရက်နေ့အတွက်ခန့်မှန်းချက်မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့တွင်အနောက်တောင်လေများတိုက်ခတ်လာနေပြီးတောင်ပိုင်းဒေသများတွင်အရှိတောင်လေများတိုက်ခတ်နေနိုင်ပါတယ်။ဘင်္ဂလားပင်လယ်အရှေ့တောင်ပိုင်းဆူမာတရာထိပ်အနီးမှာလေပွေလိုင်းတစ်ခုဖြစ်လာနိုင်ပါတယ်။မိုးအခြေအနေမှာတနင်္သာရီတိုင်းနဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမိုးအနှဲငယ်ရွာနိုင်ပြီးကြံတပြည်လုံးတွင်တာယာနိုင်ပါတယ်။မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့တွင်နေအပူချိန်မြင့်တက်မှုများတည်တာလာပြီးရှမ်းပြည်နယ်၊ပဲခူးတိုင်း၊နေပြည်တော်နဲ့ရခိုင်ပြည်နယ်တို့မှာနေအပူချိန်များအနည်းငယ်မြင့်တက်လာနိုင်ပါတယ်။မန္တလေးတိုင်း၊ချင်းပြည်နယ်၊စကိုင်းတိုင်း၊ကချင်ပြည်နယ်၊ရှမ်းပြည်နယ်၊ပဲခူးတိုင်း၊ကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာနက်နက်ပိုင်းမြူထူများကျရောက်နိုင်ပါတယ်။မြန်မာပင်လယ်ပြင်တွင်အရှိတောင်ပေါ်မှလေဟာတနအီလျင်9မိုင်မှ10မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းအနှဲငယ်ရှိနိုင်ပါတယ်။မတ်လ19ရက်နေ့အတွက်ခန့်မှန်းချက်မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့တွင်အနောက်မြောက်လေများတိုက်ခတ်လာနေပြီးတောင်ပိုင်းဒေသများတွင်အရှိတောင်လေများတိုက်ခတ်နေနိုင်ပါတယ်။ဘင်္ဂလားပင်လယ်အရှေ့တောင်ပိုင်းဆူမာတရာထိပ်အနီးမှာလေပွေလိုင်းဟာပြက်ပြဲသွားနိုင်ပါတယ်။မိုးအခြေအနေမှာတနင်္သာရီတိုင်းနဲ့မွန်ပြည်နယ်တို့တွင်နေရာကွက်ကြားမိုးနှဲငယ်ရွာနိုင်ပြီးကြံတပြည်လုံးတွင်တာယာနိုင်ပါတယ်။မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့တွင်နေအပူချိန်မြင့်တက်မှုများတည်တာလာပြီးရှမ်းပြည်နယ်၊ပဲခူးတိုင်း၊နေပြည်တော်နဲ့ရခိုင်ပြည်နယ်တို့မှာနေအပူချိန်များအနည်းငယ်မြင့်တက်လာနိုင်ပါတယ်။မန္တလေးတိုင်း၊ချင်းပြည်နယ်၊စကိုင်းတိုင်း၊ကချင်ပြည်နယ်၊ရှမ်းပြည်နယ်၊ပဲခူးတိုင်း၊ကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာနက်နက်ပိုင်းမြူထူများကျရောက်နိုင်ပါတယ်။မြန်မာပင်လယ်ပြင်တွင်အရှိတောင်ပေါ်မှလေဟာတနအီလျင်9မိုင်မှ10မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းအနှဲငယ်ရှိနိုင်ပါတယ်။မတ်လ20ရက်နေ့အတွက်ခန့်မှန်းချက်မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့တွင်အနောက်မြောက်လေများတိုက်ခတ်လာနေပြီးတောင်ပိုင်းဒေသများတွင်အရှိတောင်လေများတိုက်ခတ်နေနိုင်ပါတယ်။ဘင်္ဂလားပင်လယ်အရှေ့တောင်ပိုင်းဆူမာတရာထိပ်အနီးမှာလေပွေလိုင်းဟာပြက်ပြဲသွားနိုင်ပါတယ်။မိုးအခြေအနေမှာတနင်္သာရီတိုင်းနဲ့မွန်ပြည်နယ်တို့တွင်နေရာကွက်ကြားမိုးအနှဲငယ်ရွာနိုင်ပြီးကြံတပြည်လုံးတွင်တာယာနိုင်ပါတယ်။မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့တွင်နေအပူချိန်မြင့်တက်မှုများတည်တာလာပြီးရှမ်းပြည်နယ်၊ပဲခူးတိုင်း၊နေပြည်တော်နဲ့ရခိုင်ပြည်နယ်တို့တွင်နေအပူချိန်များအနည်းငယ်မြင့်တက်လာနိုင်ပါတယ်။မန္တလေးတိုင်း၊ချင်းပြည်နယ်၊စကိုင်းတိုင်း၊ကချင်ပြည်နယ်၊ရှမ်းပြည်နယ်၊ပဲခူးတိုင်း၊ကယားပြည်နယ်နဲ့ကရင်ပြည်နယ်တို့တွင်နက်နက်ပိုင်းမြူထူများကျရောက်နိုင်ပါတယ်။မြန်မာပင်လယ်ပြင်တွင်အရှိတောင်ပေါ်မှလေဟာတနအီလျင်9မိုင်မှ10မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းအနှဲငယ်ရှိနိုင်ပါတယ်။ PVTV ကနယူးတော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရရှိပါတယ်။
PVTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PVTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PVTV မြန်မာကို Subscribe လုပ်ကြည့်ရှုပေးကြရဖြင့်တော်လိုင်းကိုတစ်သက်တအားဖုန်းမှုပြည်ပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါရရှင်။စိတ်ရက်ကလစ်တွေနဲ့တော်လိုင်းရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြည့်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။ကျွေခဲ့ကြပြီမဲ့ကျွန်တော်တို့ခမားတို့တွေအားလုံးရဲ့ရင်ဘတ်တွေထဲမှာလင်းလက်တောက်ပနေစေဖြစ်တဲ့ဂျင်းသားကြောင့်ငါတို့ပန်းနိုင်ကိုမြင်ရဖို့လမ်းပြပြီးတဲ့ကြည်ငါတို့အိမ်မက်တွေတီဆောက်ဖို့စတေးပေးခဲ့တဲ့ကြည် အမှန်တရားအတွက်စစ်ခင်းရတဲ့သူရဲကောင်းသို့မဟုတ်နေရောင်ကြီးထက်ပိုလင်းတဲ့ကြည်မောင်ခညာဟင်းခလင်ရောက်ကျုံဖားတွေကိုကြောက်တယ်မခွဲစိတ်ချင်မင်းကလူပြော့ပဲဘာဖြစ်လဲဖေရဲ့အဓိကလူဘဝရဲ့အတိတ်ပဲပေါင်းများစွာတွေကအာဓမနဲ့ဓမ္မဘယ်အရာကအမှန်တရားဆိုတာကိုလူပြော့လျာတက်တည်ပြသွားတယ်အဖဦးသိန်းစုံအမိတော်ကျူတင်းတို့ရဲ့သားအသက်19နှစ်အရွယ်စစ်တက္ကသိုလ်ကျောင်းသားမောင်ခညာဟဲ့တခင်အားရကြုံပါဝနေတဲ့စစ်ခွေးလက်ကင်တို့ရဲ့အာဏာကိုဖီးဆန်နေ2021ခုနှစ်မတ်လ14ရက်နေ့ရန်ကုန်တိုင်းတောင်ဝင်မြို့နယ်အမှတ်40ရဲ့စခန်းအနီးမှာဦးကောင်းကိုကြည်စံထိမှန်ပြီးကြာဆုံးခဲ့ရပါတယ်။မတရားပြစ်ဒဏ်ခံရပြီးကြည်စံထိမှန်ထားတဲ့ခန္ဓာကိုယ်လမ်းပေါ်မှာတရိษံတကောင်ကိုဆွဲခေါ်သွားကြတယ်။ညရောက်တော့မှမိဘတွေစီအတိပေးအကြောင်းကြားခဲ့ကြတယ်။မြန်မာပြည်မှာမွေးတဲ့တရုတ်တွေဟာမြန်မာပြည်ကိုအသက်နဲ့လည်းကာဝယ်ဆောင်ရှောက်ပါတယ်လို့တရုတ်လူမျိုးများဖြစ်တဲ့မောင်ခညာဟင်းရဲ့မိခင်ဖြစ်သူကသူတို့မိသားစုသဘောထားကိုပွင့်လင်းစွာဖော်ထုတ်ပြကြခဲ့ပါတယ်။အာထာကတဲ့တကုံရဲ့ထာဝရဒီမိုကရေစီသူရဲ့ကောင်မောင်ခညာဟင်းကြဆုံးကျွေလွှင့်ခဲ့ရတဲ့သူရဲကောင်းတွေအားလုံးရဲ့စိတ်ဝိညာဉ်တွေကိုငါတို့အားလုံးရဲ့ရုန်းကန်ရှင်သန်မှုတွေပေါင်းထက်တော်လန်ရေးဟာအောင်ပွဲနဲ့အဆုံးသတ်ရမယ် PVTV ကမျိုးတော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကိုနေ့စဉ်တင်ဆက်ပေးနေရရှိပါတယ်။ PVTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PVTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PVTV မြန်မာကို Subscribe လုပ်ကြည့်ရှုပေးကြရဖြင့်တော်လိုင်းကိုတစ်သက်တအားဖုန်းမှုပြည်ပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါရရှင်။စိတ်ရက်ကလစ်တွေနဲ့တော်လိုင်းရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြည့်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။ With that, you and also you have to know about the vascularization of the epiphysis and the metaphysis. There are two separate vascularization, and sometimes if you have an injury with a total displacement of the epiphysis, you can have a necrosis in certain locations, like in femoral neck, for example, or in the radial head. So, concerning injury of growth plates, you have to know very well the Salter and Harris classifications, very important. There are 5 types, but we can see the
for example, four types of fracture. The first type, Solter 1, is a fracture that crosses only the gross plate. The type 2 is a fracture that crosses the metaphysis and the gross plate. Type 3, the fracture crosses the gross plate and the epiphysis. And type 4, the fracture crosses the metaphysis, the gross plate, and the epiphysis. Why it is important to have to recognize these four types? Because, as I say, the fragile zone that where you have the fracture is this zone, the zone hypertrophic. So, and the metaphysis is here, the epiphysis is here. So, when you have type 1 and type 2, this is type 1 through the hypertrophic zone, type 2 through the metaphysis and hypertrophic zone. So the rest zone, where the cells are multiplying, is intact. So in that case, maybe the growth can continue even you have an injury here and the displacement. But if you have type 3 or 4, type 3 is through the gross plate and continue to the rest zone. So you have an injury of these cells that are very important to continue growth. And also in type 4, it crosses the metaphysis, and all the gross zone, even the rest zone. So you can have in type 3 and 4 gross arrest and deformation or discrepancy. So we continue with example. These are Solter type 1 and 2. So, for example, this type, only the hypertrophic zone is involved and the rest zone is okay. So, of course, there is a big displacement. You have to reduce this displacement. But if you don't reduce very well, never mind, because the rest zone are intact. And after you apply a cast, and after you have a good healing, and the growth will continue. So type 1 and 2 are usually benign conditions. So you see examples here. This is type 1 of the radius at the level of the proximal humerus, at the level of the distal fibula, and at the level of the proximal tibia. This is a benign condition for the tibia, for the gross plate, but not so benign because in that case you have to check very well the popliteal artery and the vascular zone. Sometimes it's dangerous at this zone. Type 2, you can see very well, this is a fracture of the fibula at the metaphysis level, and type 2, it goes through the metaphysis and the gross plate, but the rest zone is intact. Of course, you have to reduce and apply a plaster in that case, and but usually it heals very well without any problem. At the level of the first phalanx also, this is a type 2 Solter and Harris. But sometimes you can have a boy with a trauma, very painful, but nothing on the X-ray because the cartilage you cannot see on the X-ray. So in that case, you have to suspect a fracture, but not displaced fracture. So in that case, you apply, you see nothing here, you apply a cast and you see the child 1 week or 10 days after. And at that time, you can see a small widening of the growth plate with a periosteal reaction. That means that this child had a Solter type 1, but not displaced fracture, but it's a benign condition. Now we move to Solter type 3 and 4. In that case, you can have a bad prognosis because the fracture
cross the gross plate and go at the level of the resting zone. So in that fracture, it's like when you do a transection of the gross plate, and you can have a bone bridge at the level of the fracture. So you have to reduce very well the fracture, because always you have the bone bridge, but if the bone bridge is very thin, growth can continue to occur and there is no problem. But if the bone bridge is bigger because you didn't do a very good reduction, of course, if the bone bridge is bigger, you can have a gross arrest with a deformation. So you have to remember that in Solter 1 and 2, you have to reduce, but you can accept not so good reduction. But in Solter 3 and 4, you have to reduce very well, and very often that need surgery if you can do it. But apart from this 4 type, you can have also the 5th type, Solter type 5, that is complex appear in complex injuries. And in that case, you have a crush of the gross plate. And sometimes you cannot see the crush on the X-rays. So in this type 4, sometimes it's the diagnosis is not very easy at the beginning, but you have to suspect this type 5 when you have a very big injury. For example, in that case, you see is an injury of the around the wrist. You can see here there is a displacement, so you can say, oh, it's okay, it's a Solter 2 with a metaphyseal fracture here, and that continue to the gross plate. But you have to suspect because of the very big displacement, a crush of the gross plate during the injury. Of course, we do only a reduction under general anesthesia. You see a very good reduction, so you can be satisfied with the reduction, but you have to follow the child, because after that, because of the crush of the gross plate, the growth stop at the level of the radius, and you have a deformation with growth because of the ulna continue to grow, and the growth arrest at the level of the radius. So radial deformation. Then after we have to perform an osteotomy of both the radius and the ulna to restore a good anatomy. Also in that case, this is a Solter 2 of the distal femur. You can see the metaphyseal fracture with continue at the level of the gross plate. And in that case, we do a reduction with a screw. The screw doesn't cross the gross plate, so it's in a good position and with a perfect reduction. But at that time, I think you can have Solter 2, but associated with a Solter 5. That means that you have a destruction of part of the gross plate due to the amount of injury. And if you follow the patient, after that is good, you see, but you can it can appear deformation of the distal part of the femur due to a bone ridge at the posterior part. So when you have a child with a gross plate injury, of course, you treat him in emergency, you follow him until he's the healing, and after you have to check to see 6 months or 1 year after if the growth continue and if there is no problem with growth, because sometimes you can have a Solter 5 associated and that you cannot diagnose at the at the beginning. Here you see there is a fracture Solter 2, just a little part of the metaphysis, and continue at the level of gross plate with a mild displacement. With not it's not a problem. You can apply only a cast,
But you see, we come back. At that time, you can see it's okay, it's a benign condition, we apply a cast, but you have to follow the child because you have to advise the family, the parents to come back 1 year after to see, because there was also a crush of the growth plate, and this stops the growth of the radius, and you have a deformation of the wrist, radial deformation that need an osteotomy. And if you see that before, to prevent, because you know there is here stop growth is stopped here, you can stop also the growth here by a benign surgery. We will see that after. Okay, အခုကကြတော့စစ်မြေပြင်ကာလအတွင်းမှာအယိုးကျိုးတဲ့ပြဿနာပေါ့နော်အယိုးကျိုးတဲ့တရားတနက်မှန်လို့ပဲဖြစ်စေချော်လဲလို့ပဲဖြစ်စေရိုက်ခံရလို့ပဲဖြစ်စေအယိုးကျိုးပြီဆိုကြပါစို့အဲကြရင်ကျွန်တော်ဘယ်လိုလုပ်ကြမလဲပေါ့နော်ဆိုတော့ဒါဥပမာဒီဘက်လက်ကျိုးတယ်ဆိုကြပါစို့နော်ဒီကျိုးနေတဲ့အယိုးတန်းလျှောက်သွားလို့ပြေးလို့ကလည်းအဆင်မပြေဘူးသွေးပို့ထွက်တာရှိနိုင်တယ်အဲနာက structure ပျက်စီးသွားတာဖြစ်နိုင်တယ်အဲ့ဒီခါကျကျွန်တော်တို့ဒီကြက်စီးရခေါ်တော့ပုံမှာလို့အလွယ်ကူဆုံးနည်းရောကိုယ့်ရဲ့ဟိုဘက်ကောင်းတဲ့လက်နဲ့ပဲစီးတာပေါ့နော်ကောင်းတဲ့လက်ကိုအောက်မှာထားပြီးတော့ကျိုးနေတဲ့လက်ကိုအပေါ်မှာတင်လိုက်တယ်တင်ပြီးလို့ရှိရင်ဘေးကပတိရှိရင်ပတိနဲ့စီးတာပေါ့ပတိမရှိရင်လည်းဒီလက်အထိန်းနဲ့ထိန်းထားပြီးတော့ကျွန်တော်ဒီဘေးလွတ်ရနေရအောင်ပြေးလို့ရတာပေါ့နော်ဒါနမူနာတစ်ခုပေါ့နော်နောက်တစ်ခုဒီလက်ဖြစ်မှာမဟုတ်ဘဲနဲ့လက်မောင်းမှာကျိုးပြီဆိုဘယ်လိုလုပ်ကြမလဲပေါ့အားကြောင့်လည်းရှင်းရှင်းလေးပါခဏကုန်းနဲ့ sweat ကပ်လိုက်တယ်ကပ်ပြီးတော့ရတဲ့ကျိုးပတိဆုံးသို့မဟုတ်ပစိုးစားတစ်ခုနဲ့ဆွဲစီးပြီးတော့ပြေးလို့ရတယ်အဲ့ဒါဆိုရင်ကပေါင်ရိုးကျိုးပြီဆိုဘယ်လိုလုပ်မလဲခြေသလုံးကျိုးပြီဆိုဘယ်လိုလုပ်မလဲအဲ့ဒါဆိုရင်တော့ပြေးလို့မရတော့ဘူးကောင်းတဲ့တစ်ဖက်နဲ့ရှင်ပူးပြီးတော့စီးပြီးတော့တရားကလာပြီးတော့ဆွဲထုတ်ပေးတာကိုစောင့်မရတော့မှာပေါ့နော်စစ်မြေပြင်အတွင်းဖြစ်နေရဆိုရင်တော့ကိုယ့်နေရာမျိုးပလက်လန်ချတာမျိုးဒီကိုယ့်အနေနဲ့အကင်းဆုံးပါဟုတ်ပြီဒီစီးတဲ့အခါမှာကျတော့ကျိုးတဲ့နေရာရဲ့ဆိုကြပါစို့ဒီနေရာမှာကျိုးတယ်ဆိုလို့ရှိရင်ကျိုးတဲ့နေရာရဲ့အပေါ်တစ်ချက်အောက်တစ်ချက်ပတိစီးပေးထားရင်ပို့ပြီးတော့ငြိမ်ပါတယ်ကောင်းတဲ့လက်ကနေပြီးတော့အပေါ်လက်ကိုထမ်းထားပေးလေအနာတက်တာစီတယ်ငြိမ်ပြီးတော့ပြေလို့လှလို့လည်းကောင်းတယ်ပေါ့နော်ဟုတ်ပြီဒီလိုဒါကြောင့်ကျွန်တော်တို့ဒီခနာကိုရဲ့ကောင်းတဲ့ဘက်ကိုအသုံးပြုပြီးစီးရနေတယ်ပေါ့အဲ့ဒါမဟုတ်ဘူးနှစ်ဖက်လုံးကျွေးဘယ်လိုလုပ်မလဲနှစ်ဖက်လုံးကျွေးရင်တော့ဒီဇက်မှာရှိတဲ့ဝက်ချမ်းပြားတို့ကတ်တူပြားတို့အဲ့လိုအမာတစ်ခုနဲ့ရတဲ့ဟာနဲ့ပူးပြီးတော့ဒါစီးထားပြီးလို့ရှိရင်ဒါအဆင်ပြေပါပြီဒါအယိုးကျိုးနဲ့ပတ်သက်ပြီးအခြေခံဒီလိုလုပ်လိုက်ရင်အဆင်ပြေပါတယ်ဆိုတော့အမာနဲ့ဘာဖြစ်လို့စီးခိုင်းတာလဲဆိုတော့ကျိုးနေတဲ့အယိုးတစ်ခုဒီနေရာရွေ့လို့ရှိရင်အရန်နာတယ်နံပါတ်1နံပါတ်2သွေးထွက်တာအရန်များတယ်နံပါတ်3အဲ့ဒီကျိုးနေတဲ့နေရာပတ်ပတ်လည်မှာရှိတဲ့အဲ့အယိုးစောင်းနဲ့စောက်မိတဲ့အာယုံကြောတွေသွေးကြောတွေပျက်စီးနိုင်တယ်ကြွက်သားတွေပျက်စီးနိုင်တယ်အဲ့ဒါကြောင့်မို့ပိုပြီးပျက်စီးမှုမရှိအောင်လို့ကျွန်တော်အမာနဲ့ထိန်းထားခြင်းဖြစ်ပါတယ်